Alamku no separe. Tini chuno no kapato winga chine gongsenga. The rule of the father. Talking in a kanganda ne pate pima. Dudiya paingu chuno winga to alubare. Patama paingu chuno roka. Parking yau jazuraka. Eng tong uzi pite subima chuno ro. Winga kebi do babi. ဒီနေ့မှာတော့ဖခင်ကာနာရဲ့ဒုတိယပိုင်းမှာတော့ဖခင်များယောက်ျားများသည်အိမ်ထောင်ဤရစ်ဘရဟိတ်ဖြစ်တယ်ဆိုတဲ့အခန်းကာနာနဲ့ကျွန်တော်ဝင်သွားလို့ချင်းဖြစ်ပါတယ်။ကျမ်းပိုက်ဒီမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်8ခုဖတ်ခြင်းတယ်။ဒီမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်8 တို့ဖြစ်၍အယက်ရတုံ၌ယောက်ျားတို့သည်အမျက်ထွက်ခြင်းငင်းခုန်ခြင်းမရှိဘဲတန်ရှင်တော်လက်ကိုချီ၍ဆုတောင်းစီခြင်းကငါအလိုရှိ၏ဖတ်သွားတဲ့နောက်ကပတ်တော်အားဖြင့်အယောက်တိုင်းကိုဘုရားဆက်ထူကောင်းကြီးချပေးပါသည်ကျွန်တော်ရဲ့အမှုတော်ဆောင်ဘဝတလျှောက်လုံးမှာကျွန်တော်ကြည့်တဲ့အခါမှာဘယ်အသိန်းတော်ဘယ်ဂိုင်းကနာဘယ်ဖြစ်ဖြစ် สุตองอสีเวเนี่ยสุตองอภิเษกแท้มายอกจ้าดีป่าเล่ไม่ใช่หรอกอโทตะเป็นมงคลดีอมุธมีดีหมุสุมาดีสุตองอภิเษกเนี่ยสุตองอสีเวมาอเมรันป่าเล่ใช่แต่ยอกจ้ากูไม่ใช่ตะละเอเบอะเต็นหนอเว้ဖြစ်ๆจนเปลี่ยนตุ้ยยาได้อะอย่างกูจนเปล่าเปล่าจินตาผิดดีอาจารย์อย่างกูจนตุ๊ทับปี ကြည့်မယ်ဆိုလို့ရှိရင်ယောက်ျားရဲ့မိုင်းဆက်မှာစုတောင်းခြင်းနဲ့ပတ်သက်ပြီးမှာယောက်ျားရဲ့အလုပ်မဟုတ်ဘူးဒါကမိန်းကလေးများရဲ့တာဝန်ဖြစ်တယ်ယောက်ျားများကအလုပ်ဂျန်လုပ်မယ်မိသားစုကိုထောက်ပံ့မယ်စုတောင်းတဲ့အပိုင်းကတော့မိခင်များက လုံးဆောင်ဖို့ဖြစ်တယ်ဆိုပြီးမှကျွန်တော်တို့ယောက်ျားများအားလုံးရဲ့မိုင်းဆက်ထဲမှာရှိတယ်။ယောက်ျားများတစ်ခုထဲတာမဟုတ်ဘဲနဲ့အမျိုးသမီးများပါကျွန်တော်တို့မိုင်းဆက်ထဲမှာစုတောင်းခြင်းနဲ့ပတ်သက်လာလို့ရှိရင်ယောက်ျားသည်ပေါင်ခွင့်မရဘူးလို့တတ်မှတ်ထားခြင်းမရှိတော့လေယောက်ျားများ မပါတဲ့အခါမှာဘယ်လိုပြောမလဲလက်ခံလိုက်တဲ့တဘာဝဆိုပြီးမှဖြစ်ရုပ်ဖြစ်စေအနေနဲ့ကျွန်တော်တို့လက်ခံရတာဖြစ်တယ်။ဒီအရာကိုကျွန်တော်တို့ဘယ်ကနေရလာလဲကျွန်တော်တို့ကမသိဘူး။ဒါပေမဲ့ကျွန်တော်တို့ mindset ထဲမှာအဲ့ဒါရှိနေတာဖြစ်တယ်။စုတောင်းတယ်ဆိုတာကကျွန်တော်တို့ယောက်ျားများနဲ့ တိတ်မပတ်သက်တယ်လို့ကျွန်တော်တို့ကခံစားတယ်။ဒါပေမဲ့ကျမ်းစာကိုထပ်ကြည့်တဲ့အခါမှာဒီနေရာမှာအယက်ရက်တုန်း၌ယောက်ျားတို့သည်တဲ့အမျက်ထွက်ခြင်းငင်းခုန်ခြင်းမရှိဘဲတန်ရှင်တော်လက်ကိုချီ၍ဆုတောင်းစီတဲ့။ဟုတ်ပြီဒီနေရာမှာလဲကျွန်တော်တို့ထပ်ကြည့်တဲ့အခါမှာအယက်ရက်လို့ပြောတဲ့အတွက်ကြောင့်ဒီနေရာဒီတာ ဒီတန်တရလောဘခွဲခြားခြင်းမရှိဘဲနဲ့ဒီလောကမှာရှိတဲ့ခရိယန်ယောက်ျားအလုံးချုံုံပြီးမှဒီကျမ်းစာထဲမှာဖော်ပြထားတာကျွန်တော်သိရှိရတယ်။အယက်ရတုံ၌ယောက်ျားတို့တဲ့ယောက်ျားတို့လည်းပြောတဲ့အတွက်ကြောင့်အသက်အရွယ်ကန်းတက်ခြင်းလည်းမရှိပါဘူး။လူလွတ်လည်းဖြစ်တယ်လူကလေးလည်းဖြစ်တယ်လူလက်ပန်းပိုင်းလည်းပါတယ်လူကြီးလည်းပါတယ်။ အိမ်ထောင်ပြုပေးသားလဲပါတယ်။ယောက်ျားမှန်သမျှအားလုံးကဘာမှရှိတဲ့အယက်ရက်မှရှိတဲ့အသိန်းတော်မှာပါဝင်သောယောက်ျားများအားလုံးကတန်ရှင်တော်လက်ကိုချီပေးမှဆုတောင်းစီ။ဂျမ်းစာထဲမှာကျွန်တော်တို့ယောက်ျားများရဲ့လှုပ်ဆောင်ရမယ့်အရာတစ်ခုကဆုတောင်းခြင်းဖြစ်တယ်။ဂျမ်းစာကိုတမဟောင်းပဲပြပြတမတိပဲပြပြကျွန်တော်တို့ကြည့်တဲ့အခါမှာဆုတောင်းတဲ့နာမည် ကြော်ကြားတဲ့အခွက်ကိုမိန်းကလေးတဲ့ယောက်ျားဟာပုံများတာကျွန်တော်သိရှိရတယ်။မိန်းကလေးထဲမှာတော့ဟာနာရဲ့ဆုတောင်းခြင်းကိုကျွန်တော်အလေးနဲ့ဖော်ပြထားတာကျွန်တော်သိရှိရတယ်။
ဒါပေမဲ့ဒံဇီလာတို့ကလည်းတည့်ရမှာ၃ချက်စုတော့ဟာနာစုတော့တာသူ့ရဲ့လူအင်စန်တ်တစ်ခွက်အတွက်ခေါင်းစဉ်လေးတစ်ခုနဲ့သူစုတော့ခဲ့တာမှန်ပါတယ်ဒေနီယယ်တို့ကတော့ပုံမှန်တည့်ရမှာ၃ချက်စုတော့တဲ့ပုံကိုရယောက်ျားလေးသာဖြစ်ပါတယ်เนาะပီတရုရဲ့ယောဟန်ကလည်းစုတော့တော့အချိန်ဖြစ်တဲ့ညနေပိုင်း၃နာရီမှာสุตองผู้เบิกมันတော်ကိုตွားได้ครั้งไอ้มามตันมซ้นเดียวจ้ํามาจ้างษาให้มาหมาตันติดมาเลยရှင်ปอโลยสุตองจึงก็อายให้จรเราปุชิได้พอพี่จรบอกจริงแล้วอธิกาบาเลยสุรสุตองจึงน่ะปาวนผู้สุตองผู้อย่างญาติญาญาเยตาวนญาติญาสุตองจึงมาจ้างษาได้มาญาတော်อาภิพอပြအခုလက်ရှိကျွန်တော်တို့ခရိယန်ယောက်ျားများအားလုံးကျွန်တော်တို့ mindset ကိုပြန်ပြောင်းပြီးမှစုပေါင်းရအောင်လို့ကျွန်တော်အနေနဲ့ပြောပြလို့ချင်းဖြစ်ပါတယ်အဲ့ဒါ introduction ပါနော်ဟုတ်ပြီဒီနေရာမှာကျွန်တော်တို့ဒီကျမ်းစာမှာကျွန်တော်တို့ကြည့်တဲ့အခါမှာယောက်ျားမှန်သမျှအားလုံးကရှောင်းရန်နှစ်ခုနဲ့ဆောင်းရန်နှစ်ခုဒီကျမ်းကကျွန်တော်တို့ဖော်ပြထားတာကျွန်တော်သိရှိရတယ်။နံပါတ်1ကရှောင်ရံတဲမှာအရရတုံးနဲ့ယောက်ျားတို့တည်အမျက်ထွက်ခြင်းငင်းခွန်ခြင်းရှိတယ်။ဒါကြောင့်ကျွန်တော်တို့ယောက်ျားများကရှောင်ရမယ့်အချက်ဒီကျမ်းစာထဲမှာနှစ်ချက်ဖော်ပြထားတယ်။အဲ့ဒါကအမျက်မထွက်ရဘူး။အမျက်ထွက်ခြင်းကိုရှောင်ရမှာဖြစ်တယ်။အမျက်ထွက်တယ်ဆိုတာကဒေါရထွက်ခြင်းကိုပြောတာဖြစ်တယ်။စိတ်တူခြင်းကိုပြောတာဖြစ်တယ်။ငင်းခုန်ခြင်းငင်းခုန်ခြင်းဆိုတာကယံဖြစ်ခြင်းစကားများခြင်းဖြစ်ပါတယ်။ဒီနှစ်ခုကိုကျွန်တော်တို့ယောက်ျားများအားလုံးကရှောင်ဖို့ယံကျမ်းစာကအသိအလင်းဖော်ပြထားတာကျွန်တော်တို့သိရှိရပါတယ်။အမျက်ထွက်ခြင်းနဲ့ပတ်သက်ပြီးမှကျမ်းစာတုတ်တန်ကျမ်းကိုကြည့်တဲ့အခါမှာစိတ်ဆူခြင်းအမျက်ထွက်ခြင်းကိုစိတ်ဆူခြင်းနဲ့အမျက်ထွက်ခြင်းကဘာကိုနိုးစော်ထားတယ်လဲဆိုတော့ခိုက်ရံเนาะခိုက်ရံမှုကိုနိုးစော်တယ်ရံဖြစ်ဖို့ခိုက်ရံတတ်ရံချက်ရံပေါ့เนาะအဲ့ဒီအတွက်စိတ်ဆူခြင်းအမျက်ထွက်ခြင်းကအဲ့ဒါကိုပဲနိုးစော်တာဖြစ်တယ်ဒါကြောင့်လေစိတ်ဆူလွယ်တော်သူများ ਨੇ เนาะခဏခဏဒေါသထွက်တော်သူများ ਨੇ အပေါင်းအဖော်မလုပ်နိုင်တဲ့သူတို့ရဲ့နောက်ကိုလည်းမလိုက်ကြပါနဲ့ဟုတ်ကျမ်းစာထဲမှာဖော်ပြထားပါတယ်ဂါလတိကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ရဲ့အသီးထဲမှာချစ်ချင်းမေတ္တာဆိုတာလည်းတစ်ခွအပါဝင်ဖြစ်တိကောအခန်းကြီး73ကိုချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးမှရှင်ပေါလုကအသီးစိတ်ပေါ်ပြတဲ့အခါမှာချစ်ချင်းမေတ္တာရှိတော်သူတွေကလေအမျက်ဒေါရနော်မထွက်တတ်ဘူးတဲ့ချစ်ချင်းမေတ္တာရဲ့အသီးတစ်ခုအနေနဲ့အဲ့မှာပေါ်ပြထားတာကျွန်တော်သူရှိရတယ်ရှင်ရာကောအခန်းကြီး1အငယ်79မှာတော့ခတ်တဲ့ရောသူတို့ဒီနားထောင်ခြင်း၌ယဉ်မြင်ကြစီစကားပြောခြင်းငါ၎င်းအမျက်ထွက်ခြင်းငါ၎င်းနီးကြစီဟုတ်ပြီကျွန်တော်တို့ယောက်ျားများအနေနဲ့သူများနဲ့စကားများခြင်းကိုကျွန်တော်တို့ကနီးကွေပြီးမှာအမျက်ထွက်ခြင်းကိုကျွန်တော်နီးကွေပြီးမှာနားထောင်ခြင်းကတော့ယဉ်မြင်ရမယ်ဒါကြောင့်ကျွန်တော်တို့ရှောင်ရမယ့်အရာနော်ဒုတိယဆောင်ရမယ့်အရာကငင်းခုန်ခြင်းငင်းခုန်ခြင်းဆိုတာယံတွေ့ခြင်းနဲ့အတူတူပဲဖြစ်ပါတယ်ယံတွေ့ခြင်းငင်းခုန်ခြင်းကရေကန်ဘောင်ပေါက်စီတကယ်လို့ဖြစ်သောကြောင့်ယံတွေ့ခြင်းမပြုတ်မီငင်းခုန်ခြင်းမပြုတ်မီဒါတွေအားလုံးကိုရှောင်ဖို့ရန်အတွက်တုတ်တန်ကြမ်းမှာပဲကျွန်တော်တို့ကိုနိုးစော်ထားတာကျွန်တော်သိရှိရဟုတ်ပြီကျွန်တော်တို့ယောက်ျားများအားလုံးနံပါတ်1ရှောင်ရမယ်အရာတစ်ခုကအမျက်ထွက်ခြင်းနဲ့စကားငင်းခုန်ခြင်းကိုကျွန်တော်ရှာရမှာဖြစ်တယ်
ဒုတိယချက်ဖော်ပြထားတဲ့အရာကဘာလဲဆိုတော့ဆောင်ရမယ့်အရာကတန်ရှင်သောလက်ကိုခြေပေးမှဆုတောင်းစီရဲ့တန်ရှင်လက်ကိုတန်ဆင်းစေရမယ်လို့ကျမ်းစာထဲမှာကျွန်တော်တွေ့ရှိရတယ်လက်ကိုတန်ဆင်းစေခြင်းလက်ကိုစီကြောခြင်းဆိုတဲ့အရာကဘာကိုဖော်ပြထားတယ်လဲဆိုတော့ဒီရေနဲ့ဆက်ပြန်နဲ့စီးတဲ့အရာအဓိကမဟုတ်ပဲနဲ့ထာဝရဘုရားသခင်ရှေ့ကိုတိုးဝင်ချင်းကပေးမှာအပိဝင်ချတောင်းပါခြင်းနော်နောင်တစိတ်နဲ့အပိဝင်ချတောင်းပါခြင်းနော်ကိုယ့်ကိုယ်ကိုပြန်နဲ့တန်ဆင်းခြင်းဘုရားသခင်ရှေ့မှာခရစ်တော်ယေရှုဘုရားရဲ့အတွေ့တော်နဲ့နော်ကျေးဇူးတော်အောက်၌အပိဝင်ချတောင်းပါခြင်းလက်ကိုတန်ဆင်းစေခြင်းဆိုတာကကိုယ့်ရဲ့အပိကိုဖော်ပြတောင်းပါခြင်းကိုအတိတ်ပဲသိရောက်တာဖြစ်တယ်ဒါကြောင့်ရှင်ယာကုပ်အခန်းကြီး၄အငယ်၈ထဲမှာပါပြောထားတယ်လေဆိုတော့သခင်ဘုရား၌ချင်းကပ်ကြတော့တုတ်ပြုလျင်တင်တို့၌ချင်းကပ်တော်မူလိမ့်မည်နားထောင်ပြပါအပိရှိတော်သူတို့တင်တို့လက်ကိုစင်ကြဲစေကြတော့စိတ်နှခွရှိတော်သူတို့တင်တို့စိတ်နှလုံးကိုတန့်စင်စေကြတော့ဟုတ်ပြီလက်ကိုစေခြင်းဆိုတဲ့အရာကကိုအပိကိုပြန်လဲဝန်ချတောင်းပါရင်မှာတန့်ရှင်းခြင်းပြန်လဲရယူတဲ့စက်ကစုပေါင်းခြင်းကိုဖော်ပြထားတာဖြစ်တယ်။ဒါကြောင့်ပိလတ်မင်းကြီးကခရစ်တော်ယေရှုလက်ဝါးကားတိုင်းမှာတတ်သိဖို့ရန်ယူဒလူမျိုးများအားလုံးတပြင်းတည်းအော်ပြီးမှတောင်းဆိုတဲ့အခါမှာဤပုပ်ကိုရဲ့အသေးနဲ့ငါအပြစ်မရှိဘူးလို့လူများရှိမှလက်စေးတာဖြစ်တယ်သူ့ကိုယ်လိုစေးကြောအပိကိုခေလိုက်တာဖြစ်တယ်သူ့ရဲ့လက်ကိုစေးခြင်းကသူ့များရှိမှမဟုတ်ပဲနဲ့ပရိသတ်ရှိမှမဟုတ်ပဲနဲ့ထာဝရဘုရားသခင်ရှိမှသခင်ယေရှုခရစ်တော်ရှိမှဆိုရင်တော့တော်တော်လေးသူ့ဘဝမှာကိုယ့်ကစကားနဲ့ပြောမှာကဲတင်ချင်းရဖို့တော့ကိန်းတယ်တင်ချတာဖြစ်တယ်ဒါပေမဲ့သူကလူများရှိမှလက်ကိုရှင်းလိုက်ရကျွန်တော်ဒီနေ့ညမှာအတိတ်ကပွိုင်းအောင်တင်စားခြင်းတဲ့အရာကပါလဲဆိုတော့လက်စည်းခြင်းကအပိကိုဖြည့်ခြင်းကိုအမေရန်ပုံဆောင်ထားတာဖြစ်တယ်ကျွန်တော်တို့ယောက်ျားများအားလုံးကလက်စည်းခြင်းဆိုရဲအပိကိုဖြည့်ပြီးမှအပိဝင်ချတောင်းပါပြီးမှအဲ့ဒီတန့်ရှင်တဲ့လက်ကိုဖျားတကင်ပက်ကိုခြည်ပြီးမှလက်ကိုမြုပ်ပြီးမှဆုတောင်းရမှာဖြစ်တယ်ကျွန်တော်တို့ယောက်ျားများအားလုံးဆောင်ရမယ်လုပ်ရမယ်အခန်းကဏ္ဍဒုတိယပိုင်းမှာကျွန်တော်တို့ကတန်ရှင်တဲ့လက်ကိုချီပြီးမှဆုတောင်းဖို့ဖြစ်တယ်ဆုတောင်းခြင်းကယောက်ျားများရဲ့တာဝန်ဖြစ်တယ်ဒီနေရာမှာလက်စေးခြင်းလက်ကိုချီပြီးမှဆုတောင်းခြင်းအလုတ်ကဘာနဲ့တူတယ်လဲဆိုတော့ယစ်ဘရာဟိယဲ့လုပ်ငန်းဖြစ်တယ်ယစ်ဘရာဟိယဲ့လုပ်ငန်းအတိတ်ကလုပ်ငန်းကပါလဲဆိုတော့နော်ဣသရေလလူမျိုးများထဲမှာယူဒလူများထဲမှာယစ်ဘရာဟိညာကအတိတ်ကလုပ်ဆောင်တဲ့အရာကအပြစ်အတွက်ယစ်ကိုပိုးဆောင်ပေးခြင်းဖြစ်တယ်အခြားလုပ်စရာအများကြီးရှိကောင်းရှိမှာပါဒါပေမဲ့အတိတ်ကတော့အပြည့်အတွက်ဖရာသခင်ရှိမှာပူဇော်ပေးခြင်းဆုတောင်းပေးခြင်းကယစ်ဘရာဟိမရဲ့အတိတ်ကလုပ်ငန်းတာဝန်တရားဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့ယောက်ျားများအားလုံးကိုလက်ကိုစေးပြီးမှဆုတောင်းခြင်းကကျွန်တော်တို့မိသားစုနော်မိသားစုယစ်ဘရာဟိဖြစ်တဲ့အကြောင်းကိုကျွန်တော်အထူးသဖြင့်ကျွန်တော်ကိုငါပါဝင်ခြင်းဒါကြောင့်ကျွန်တော်တို့ယောက်ျားများအနေနဲ့ကိုယ့်ရဲ့အိမ်ထောင်မိသားစုရဲ့ဦးခေါင်းကျွန်တော်တို့ပထမပိုင်းမှာဝင်လာခဲ့ပြီအခုအိမ်ထောင်မိသားစုရဲ့ယစ်ဘရာဟိမ်နေရာမှာကျွန်တော်တို့ဖျားသခင်ကျွန်တော်တို့ခံထားတာဖြစ်တယ်ကျွန်တော်လုံခဲ့တဲ့အပတ်မှာဝင်လာတယ်လို့ကျွန်တော်တို့အိမ်ထောင်ဦးစီးမိန်းမမြန်မိန်းကလေးမြန်ဦးခေါင်းဖြစ်တယ်ယောက်ျားကဦးခေါင်းဖြစ်တယ်ဒ
ဒါပေမဲ့အဲ့ဒီယောက်ျားရဲ့ဦးခေါင်းကခရစ်တော်ဖြစ်တယ်လို့ထပ်ပြီးမှဖော်ပြထားတယ်လို့ကျွန်တော်တို့ကမိသားစုရဲ့ယစ်ဘရာဟိမ်ဖြစ်တယ်ခရစ်တော်ကကျွန်တော်တို့အထက်မှာရှိတဲ့အကြီးမြတ်ဆုံးသောအမြင့်ဆုံးသောယစ်ဘရာဟိမ်ကတော့ခရစ်တော်ယေရှုခရစ်ဖြစ်ပါတယ်ဟုတ်ပြီဒီနေရာမှာကျွန်တော်တို့အိမ်ထောင်တဲ့ယောက်ျားများအားလုံးစုပေါင်းခြင်းတန်ရှင်တဲ့လက်ကိုခြေဘေးမှာမြောက်ဘေးမှာစုပေါင်းခြင်းယစ်ဘရာဟိမ်လုံငန်းကိုမိသားစုအတွက်ကျွန်တော်တို့လှုပ်ဆောင်ဖို့ရန်ဖခင်တကံအလူတော်ကျမ်းစာရဲ့တုံတင်ချက်ဖြစ်ပါလေဆိုတာကျွန်တော်အဓိကသင်ပြဆွေးနွေးလူချင်းဖြစ်ပါလေကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာအဲကုတ်တုဗီယနီဤတရီလလူမျိုးများဂျုံဘဝကနေလော့မြောက်ရတဲ့ပတ္တခါပွဲနော်ပါစ်အိုဗာပတ္တခါပွဲမှာပါလို့တလဲဆိုတော့တူးတဲ့ကိုတတ်ပြီးမှအသွေးကိုတက်ခတုံတက်ခတိုင်မှာတုတ်တယ်အသွေးနဲ့ပူစော်တဲ့အရာမျိုးတစ်ခုဖြစ်တယ်အဲ့ဒီနေရာမှာယစ်ဘရာဟိမ်ရှင်ရဲ့အချားပုတ်ကိုအဝေးကနေခေါ်တယ်လို့မဟုတ်ဘူးအိမ်ထောင်တိုင်းအိမ်ထောင်တိုင်းမိသားစုတိုင်းကသူတို့ရဲ့မိသားစုအလိုက်ရစ်ကံကိုတတ်ပြီးမှအသွေးကိုတုတ်ပြီးအသားကိုကင်ပြီးမှစားတဲ့လုပ်ငန်းတာဝန်အားလုံးဒီအသွေးနဲ့ပတ်သက်ပြီးမှလှုပ်ဆောင်တဲ့အရာအားလုံးရစ်ဘရာဟိမ်လုပ်ငန်းအားလုံးကိုအိမ်တိုင်းမှာလုပ်တဲ့သူကြောင့်အိမ်ထောင်ဦးစီးအိမ်မှာရှိတဲ့ပုဂ္ဂိုလ်ကအဲ့ဒီရစ်ဘရာဟိမ်တာဝန်ထမ်းဆောင်နေတဲ့ကြောင့်ဆိုတာကျွန်တော်သိရှိရပါတယ်။ဒါကြောင့်ကျွန်တော်တို့မိသားစုရဲ့ရစ်ဘရာဟိမ်ရှင်တဲ့ပုဂ္ဂိုလ်ကကျွန်တော်တို့ဖခင်ယောက်ျားများဖြစ်တဲ့အကြောင်းကိုကျွန်တော်ကျမ်းစာအဖြစ်အထူးအားလုံးကိုခွန်အားပေးတော့ပေးလို့ချင်းဖြစ်ပါတယ်။ယောဘရဲ့အသက်တာကိုကြည့်တဲ့အခါမှာယောဘဟာဆိုလို့ရှိရင်အာဗြဟံမတိုင်ခင်မှာပေါ်ခဲ့တဲ့ယုံကြည်သူဖခင်ကိုချစ်သောတထေးကြီးတစ်ယောက်ဖြစ်ပါတယ်။သူကအသက်က140နော်အသက်ရှင်သွားတာကျွန်တော်တို့ကျမ်းစာထဲမှာဖော်ပြထားတာကျွန်တော်သိရှိရပါတယ်ယောဘဝတ္ထုကဓမ္မဟောင်းကျမ်းထဲမှာပါတဲ့ကျမ်းတစ်ခုဖြစ်ပေမဲ့ဟီဘရူးဘာသာစကားနဲ့မရည်ထားတဲ့ကျမ်းတစ်ကျမ်းဖြစ်ပါတယ်ဘာနဲ့ရည်ထားတယ်ဆိုတော့အာရပ်အာရပ်နော်အာရပ်ဘာသာနဲ့ရည်ထားတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူကနော်အာဗြဟံတို့ကသူတို့ရဲ့ဟီဘရူးယုံကြည်သူလို့ပြောရမလားအဲ့ဒီအတိုင်းဝဲနဲ့နေသွားတာကျွန်တော်သိရှိရတာဒါပေမဲ့ဒီနေရာမှာယောဘကအာရတ်ဒီမှာမယုံကြည်သူကြားထဲမှာကြီးပြန်လာတဲ့နေတဲ့ပုံကဖြစ်တဲ့သူနေတဲ့ပေကဦးရပီနော်ဦးရပီဖြစ်ပါတယ်ဒီခုအချိန်မှာအာရတ်ပြည်ရဲ့မြောက်ပိုင်းမှာရှိတာဖြစ်တယ်။ဒါကြောင့်သူရဲ့ကျမ်းအားလုံးကိုလည်းအာရတ်ဘာသာစကားနဲ့ရေးထားတာကျွန်တော်သိရှိရတယ်။ဒါကဘဝတုဒ္ဒတခုအနေနဲ့ကျွန်တော်ပြောပြတာပါ။အတိတ်ကကျွန်တော်ပြောခြင်းတဲ့အရာကပါလဲဆိုတော့သူကတထေးဖြစ်တယ်။ချမ်းသာတယ်၊ကြွယ်ဝတယ်။သာဓမီဆက်ရောက်ရှိတယ်။ဟမ်။သူရဲ့သားတွေကနှစ်တိုင်းနှစ်သက်သူတို့မွေးနေ့မှာပွဲခံပြီးမှာပွဲလုပ်ကြတယ်ပွဲလုပ်တဲ့အခါမှာသူရဲ့သူတို့ရဲ့မိမတွေကိုလည်းခေါ်ပြီးမှာတအိမ်ပြီးတအိမ်ပွဲလုပ်ကြတာဖြစ်တယ်သူတို့ပွဲပြီးပြီးတရက်မနေ့ဖြန်မှာနော်ပထမမနေ့ဖြန်မနေ့မှာသူရဲ့သားသမီးများအတွက်သူကသားသမီးများကိုအတွက်ရစ်ပေါ်စွာချင်းမီးစုရစ်ပေါ်ရောချင်းကိုဖခင်တယောက်အနေနဲ့အမြဲတမ်းလှုပ်ပြတာကျွန်တော်သိရှိရပါတယ်။ယောဘအခန်းကြီး1အငယ်4နဲ့5ကိုဖတ်ပါမယ်။
योबा ई तारो दी निसें अटाइन अति अति फ्वारो निये यावलिन मिमी दो नाइ प्वे खान दफिन निमा तों याव को लें खो युए अतु सा ताव ये शिजाई प्वे खान दो नि ये लोंदो आखा योबा दी तुदो को खो युए तं जिन जी बिलिन ने ओ तुदो अट्वे तं जिन जिन को पे लाइ गा फिते नन नन सो सो था युए तुदो अजे अट्वे अतान मी शु दो जि को पोजो ले शि अचा मुगा ngã ta rô di ma yun yue sai na lông thè nai phaya ta khin ku sun phi cha bi lo ho yo ba ao ni yi thu dout do yo ba di a sin pyu nye shi di ni ya ma ngã ye ta da mi mya ka phaya a lu ro a tat a tet ma shin bae ne daw mo tu ro sai the ma phaya ma chai de a ya ku tu tha ne phaya ku แต่นี่มาสู้คู่แค่อฉิณีเนี่ยเปล่ามาสู้กูเนี่ยตาตะมีเนี่ยคริสต์ต่อเยชูกูเกเต็งชิอภิยงจีเล่มาคันไปเนี่ยตู้เนี่ยกูตู่โจซาหมดดามาไม่หุบอัจฉาคันอยู่เฉ่เนี่ยตรอกสึกแท้มาชื่อเนี่ยชื่อมะล่ะสู้มาซ้อยิงดอสึกเนี่ยพะเข็นตะหยอดอันนี้เนี่ยอเมรันยิบปูซอไปนี่มา สุตองน่ะจรเราตะชีอ่ะเฮาบีจรเราอนิเนี่ยพระเข็นตะหยอดอนิเนี่ยกูเนี่ยตาตะมีเนี่ยอาลุอาลุอินทองนี่ตาสุอาลุเกเต็งชินยาชินน่ะกูอะตึกจรเราปูรันกะเกเต็งชินยาไปมาคริสต์ต่อเยชูพระยาอตรีดอจีซูดออาเพียงพระยาเต็งชินดอยิงกูอเมรันตู้วนชินกะไปมากูเนี่ยเล็กกูตันชินกูเนี่ยอปิอาลุจรเราลุส่งยาตะเนี่ยอัมมามาดออย่าอาลุกูวนชะตองมาเนี่ย มีตาสุตาตะมีเนี่ยตะอูจินตะอูจินอนาเมกูขอไปพระยาทะคินชื่อมาจรเราจ้าวันสุตองไปมาจ้าวันอติวันชะตองบาจ้าวันสุตองไปมาคริสต์ต่อเยชูพระยากูไม่อยากมาชินจรเราเนี่ยพระคินเนี่ยเลิกอย่างเลยตาวันจ้างษาได้มาจรเราอติอลินพอกะท่านได้จ้ะทีนี้มาพระคินอาลังกว่า เอ็งทองอูซีตะเนียตะคู่แล้วมาหุบไปเนี่ยเอ็งทองเนี่ยชิบรอให้ผิดตาตะมีเนี่ยแกตื่นชิยาชิมาตัวด้วยจ้าวันสุตองยิบรอให้ตาวันกูเนี่ยเสร็จแล้วตาวันทั้งสองกูอย่าอารมณ์อยู่จนตัดตรงคนอาปีหลูชิมผิดไปอะคู่จนเราเอ็งทองมีตาสุอธิธิเปลี่ยนจิจิยาเสียเมียก็ เต็นท่าหลูจีเนี่ยก็ตะเอ็งตะเซนลาไปมาสุตองไปผิดละแหละคําสุตองไปได้คําสุตองขันเฉเต็นปะปุตองมาทะเข็งกูอาโกโลไม่อยากรู้สุนี่ตะคู่ก็ชินตามาผิดจนเรากะสุตองจีอูสอนแม่ทะเข็งเนี่ยก็สุตองจีมีตังสุสุตองจีอูสอนน่ะไม่เกี่ยวนะ สุตองขันเฉเต็มปะปุตองมามาตัดหน่อยกูไม่หลุดตัดกูสุนี่เนาะกูเยโพซิชั่นกูเยอคันกานะกูจนเรากะเล่นๆซ้อมๆตัวได้พระคันเนี่ยผิดนี่ล่ะจนตุชื่ออ่ะดีอาจารย์กูจนเราสรรสาได้อาคามาตะชุสุตองขันเฉพระคันก็เต็มปะ แม้จริงลงว่าไม่ใช่ยุ่งดามากเนาะตาตะมีเนี่ยก็ดาวมอบชนีเลยก็สุตองขันเฉ็ดตึงแก่เลยจนเราอย่าพากันจีอย่างเลยพอสรรษาจีบสุตองไปแม้อัตตตาเนี่ยแก่แม้พากันอัตตตาตะมีเนี่ยไม่ยีจาไปมาจมอะเพตะมีอะเพตายะอะเพก็ กูเยยอมจ๋าก็ตู้เยลองกษาเลยก็นี่ลดหน่อยกูเอ้อดิตาตะมีมีตาสุก็สุต้องขันเต็มเปล่าหลอกแต่อเสร็จมาเต็มมาเต็มอภิเคณียามาเต็มยัดอยู่ดีสุเลยเนาะทีนี้มาตะคู่เป็นสรรษาจีบ
ောင်းလဲတဲ့ဒီအကြောင်းအရာကိုကျွန်တော်စင်ချင်တဲ့အခါမှာနိုင်စင်ဖို့ကောင်းတာတော့မဟုတ်ဘူးလေအခုချိန်မှာကျွန်တော်တက်နိုင်တာလုံးကဖြီးကြော်မှာအော်ရတဲ့အရာပါပါချင်ပေါ့ပီတုကိုကာကွယ်မဲ့ကာကွယ်ပေးမဲ့တမရကပီတုကိုပြန်တတ်တဲ့အတွက်နိုင်ငံသူနိုင်ငံသားအားလုံးကအော်နေကြတာသူနီးလကောင်းမဲ့ကိုယ့်ရဲ့မိသားစုပေါင်းခံချက်ပြပြတဲ့အခါမှာငါတို့မိသားစုကိုခရီးတရားမှာအိုးဆောင်ပေးမဲ့ကျွန်တော်တို့ခါခင်ကဒီလူဒီလူဒီလူဖြစ်နေတဲ့အကြောင်းစုပေါင်းပေးပါလို့မျက်ရည်နဲ့စုပေါင်းခံချက်ပြပြတဲ့ရှင်လေးတဲ့သာသမီများကိုကျွန်တော်ပြန်ပြီးညင်အောင်မိတာဒါကြောင့်ခါခင်များအားလုံးရဲဝန်စွာကျွန်တော်စိန်ခေါ်ရင်းนกกระปัดต่ออาภิขออาภิได้ต้องอยู่ภาคเองนะเองทองตะคู่ลงเนี่ยยิบไรดาวสุปองชิงเราทีนี้เนี่ยมาซะไปมาเสร็จแล้วดาวเปลี่ยนอยู่ผู้ยาโกเล็กกูตันสินชิงสุแล้วพญาตะกิชิมาอติวนชาตองบาชิงกะไปมาณีตาสุอะตั่วดาวเสร็จแล้วท่านจองจาบาสู้ลูกขออภิโลวาเลยอารมณ์ของพญาชัยทุกข์ก็จะขึ้นได้